ยันนันเดนเดนเดสันนันเดนเดกัดดับปุญญาอุบายะทันนันเดดีกัดดับปุญญาปุถุกังวุลุเบียนเบสุญญาคงโตบกโตติปิดาอิปวันเนนันเดดีโมเดดีเนตเชื่อมโยงวันปันตันเดียบาบีอิเจซาดัมมะลงโลกันเนเลเวนันเดดีโมเดดีเนตเชื่อมโยงวันปันตันเดียบาบีอิ อุบายดันนันเดดีอุบายดันนันเดดีพิสุปันตมลนันตันโตปวัตุเวปุถุอายุสิมาตุลุอเมมะเจเนตเชื่อมโยงวังปันตันเดียบาบีอิโลตัมมิกาอุบาตกาเนอุบาตกางายาดุโกเปียเมสวากะอุบาตกาดูโลกามะกุถุกามุลุเปียพิสุงจะองค์พระโพธิเจสุปันบวันเนตลกา อันตรบวันนี้ตลอดก็ไม่มาเจอเนตเชื่อมโยงวันปันตันนี้ในเดลุอบอุ่นยิ่งใหญ่ต่อเดียดินาตลอดนาทีนี้อันนี้ชิโกจินเดียเมลูจินเดียบูโซจินเดียอายุอันดีอันลีอันยาผู้จินเดียพิจดมูเดพยาเดียตังกายรนามยาตุมาปองดูคงยิ่งก็ยงจีสวาเปียโยติมยานูเลสโอมูยเวชิโกปุโซปุมโยมันเลยอ รจยากงโตกายกังกุโตวจีกังกุโตมโนกังกุโตสิรณะปองรู้จักไม่มีดูโลละดังนั้นปัญสีอันยันดูอัตโตมโอมนามติเมียนเดียบิโตมโพนิปังโกอิปวัยขานาอิตาธนาด้วยมาเป็นเลยมีมีดูอาดูเสอาดูดังบิโตดานาตีลาสิรณะกันเนตกาวะวิปัตนาญาติเตมียนตัวเมียนดูจิตุบิเวนิปังโกยาลเวยาลเวมีหมอกยุลเวนันจัติเจจาวาสีอาหารบันเตในปานะปัจเจยันดีนะอิตรณีนัตหะดวงกะตีลังตมาดิยามะอันเดชเบีย อาหารเดวีดอดีในบ้านนะดูข้าขัดดีกินยามะยันในบังโกปัจเจียนดีนะลูลาดาวราโตอาภิญอิกดรณีนะอุดรดรนังเกสามิจำมันดรนังเกสามิ ตังกังตรนังเกสามีอิตรณะกงตงบาลเนตหาดูเดกาวะนวิงกาตีลังปานาดีบาดาอดีนาดานาอัมยมัสริยาอุดาวาดาตุรามีระยะวิกาลาโภชนาเนสากีตา อุสานเดียนามาเดียนาเมตตาธาเกตินาสิทธัตตาอสัพยาโตโอวาโตดีลาโรมยะโกตมาดียามะปองสวาเจนโตสาวดีบาจิเชเบยาอิรัมเมปุญญะเมกาบาลัญญาณตา เบสโยอดูอิดังปัญญาภะกังตัมปะตัตตานังปาสีมะอัปปมาทีนะทีนังตัมปะทิฏฐะนี่ตัตนารอดเกเรณ์ช่องอายะ63งาคุ ลูรวหาระปอจาตเรทองต้องยาเสสตุกนายองลาบิจอเตยนีอินิเนสเซงายะชาวละนัทองเนสเซตคุณิกันบินเอมยาอุมยุอิรันมันตัวดมายตามะอิรินบีบะในงานยานกบายมัชยากรมบูดาปันตุรกามยาบูดาพิยาชีหอบอญญะอัตตสัตยาริโก นั่นเองจ้าในนรกด้วยไหนจากองค์เดียริยาติสานาจัตนาริยาตุลาคมยาติอัตตสาเกบะโกติมีนาจาวาจีลุเมตตาโนโมบิโด
ဒီနေ့ဝိပဿနာဉာဏ်ဝိပဿနာဉာဏ်မှသိနိဗ္ဗာန်ပြီဆိုတဲ့ခေါင်းစည်းကိုနံပါတ်1အမှတ်စဉ်တက်ကိုစတင်ပြီးတော့ဩကြနာယူကြမှာမို့လို့တရားတော်မြတ်ကိုဟောမိန်တော်မူသောဘုရားရှင်ကိုအာယုံယူ၍ဘုရားနုဒတိပွားများကြမယ်ညီညာဖျားဖျားနမောတတသုံးကျင်ရွေးဆိုပူဇော်ကြပါကုန်သောသဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တလူမင်းနမေယမမင်းတို့ဤပူဇော်သူကိုခံယူတော်မူတတ်သောမြတ်စွာဘုရားအလုံးစုံသောတရားတော်မြတ်ကိုဆရာမကူသိမြင်တော်မူသောမြတ်စွာဘုရားဝိဇ္ဇာ၃ပါးဝိဇ္ဇာ၈ပါးစရဏ15ပါးတို့နှင့်ပြည့်စုံတော်မူသောမြတ်စွာဘုရားကောင်းသောစကားကိုပင်ကြားတော်မူ၍မကောင်းမှုမှန်သမျှတို့ကိုစိတ်ခွဲရာ၌ပြုတော်မမူကြံစည်တော်မမူသောမြတ်စွာဘုရားသတ္တလောကသင်္ကာရလောကဩကာသလောကတည်ဟူသောလောက၃ပါးကိုသိမြင်တော်မူသောမြတ်စွာဘုရားဆုံးမထိုက်သောပုဂ္ဂိုလ်ကိုအတုမရှိဆုံးမတော်မူရသောမြတ်စွာဘုရားလူအပေါင်းနာပေါင်းမြမပေါင်းတို့ဤကိုစင်းကိုယောပူဇော်သူကိုခံယူတော်မူတတ်သောမြတ်စွာဘုရားဒုက္ခသမုဒယသီရောတ္တနှင့်မေဃတဖြာလေးသစ္စာကိုဆေယမကုတယံဘုဖြင့်သိမြင်တော်မူသောမြတ်စွာဘုရားဣတ္တရိယဓမ္မယတ္တသီရိကာမအယတ္တမြေဘုံလျှောက်လီနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားဘုံတော်ကိုယ်ပါတို့နှင့်ပြည့်စုံတော်မူပါသောမြတ်စွာဘုရားကိုတပည့်တော်သည်ယောသိမြတ်တို့ယလက်ဆုံးမို့၍ရှိခိုးပူဇော်ဘုမျောမှန်ချော့ကရောပါဤမြတ်စွာဘုရားဥဒ္ဓဂုဏောနန္ဒောကျော်သောထင်ရှားသုံးပါယတ်သူနတ်လူဗြဟ္မသတ္တဝါကိုဧမသာကောင်းနိဗ္ဗုတံသောရှေပေါင်းမေခင်သင်္ဘောရှင်ဖြင့်ကဲ့တင်ဆောင်ယူပို့တော်မူသည်နတ်လူတို့၏ဒိဗ္ဗံယံတို့ဆရာအစဉ်တရားကိုသုံးလောကထွတ်တာသဗ္ဗညုတံမြတ်စွာဘုရားရှင်အားမေယာမကံယုတ်စုဏံသို့ယုတ်ဏစုတာပြပသောဘုရားတပည့်တော်တို့သည်နမောရှိခိုးပါ၏တာဘုဒ္ဓနုသတိနော်ဘုရားရှင်ဤဘုံတော်ကိုမဆ္ဆဂုံတော်တန်တာပြီးတော့ပူဇော်ရတဲ့ကုသိုလ်ဒီဗုဒ္ဓနုဒတိဘုရားရှင်ရဲ့ဂုံတော်တို့ပေါ့ဘုံတော်မဆ္ဆပြီးဂုံတော်တန်တာကပူဇော်ရတဲ့ကုသိုလ်စေရနာသည်အာကျိုးရှိတယ်လေဘုရားရှိခိုးလို့အာကျေးဇူးတွေဖြစ်တယ်လေဒီနေရာမှာဘုရားကဘုဒ္ဓံဘုဒ္ဓလောကေသမုပ္ပန္နော
लोक में अटूट में शीत भयाश वो तो भयाशन को पूजो भैया तो भयाशन हो बो ते रहा को ना यू कें चें दो เอยตารอตังกาโรอศีเมตุริภุเปทุตังกาโรอศีเมตุฐานโรบามะพะยะสงมะโอตะเสนนายูกွင့်ยะเดโชจ๊อกยะสวะพะยะศีปูโซยะเดตฤตตาโรมหาเตสะวันโตบุญติโซจีโอตัตตะปูซามหาเตสะวันโพนตะโกจีเด ပါဝါရှိဘုရားကိုကြွရရတဲ့ကုသိုလ်ကောင်းဘုရားကိုဥစ္စာရတယ်ဘုရားရဲ့ပုံတော်ပေါ်မှာကုံတော်တိထဲဥစ္စာရခြင်းကြောင့်ဒုတိယဓမ္မတပူဇံမဟာပညာဝတ္တောအဲဆိုဘုရားဟောတော်မူတဲ့တရားတော်မြတ်ပေါ်မှာစုစုဆိုင်ဆိုင်နာယူမှတ်သားနေတဲ့ ရှိမှဖြစ်တဲ့ကုသိုလ်စေတနာဆောင်အပ်တဲ့သည်မိမိရဲ့စိတ်မှာပညာတွေတိုးပွားတယ်ဉာဏ်ပညာတွေတိုးပွားအရိယာပညာတွေဖြစ်လာအရိယာတို့သိတဲ့အတိလေးတွေအတိကွင်ရလာတယ်သံဃာတပူဇံမဟာဘောဂဝန္တောသံဃာတော်အရှင်မြတ်တို့ ဤ ဘုန်းကြီးကိုဘုရားသောဂုဏတော်တို့ပေါ်မှာပုံတော်ကပုံတော်ပေါ်မှာဂုဏတော်လေးတင်ပြီးပူဇော်ရသောစေတနာတတ္တိသည်မဟာဘောဂဝန္တောဤစဉ်ဥစ္စာတွေကိုတိုးပွားစေနိုင်သောအကျိုးသက်ရောက်မှုရှိပါတယ်။တရားကိုပူဇော်ရတဲ့စေတနာ တရားပေါ်မှာလေးလေးစားစားမြတ်မြတ်နုံနုံနာယူမှတ်သားရတဲ့ကုသိုလ်စေရနာ။သံဃာဂုံကြီးကိုယုံကြည်စွာဖြင့်ယုတိစွာကြီးညိုလျေရတဲ့ကုသိုလ်စေရနာ။သို့ကုသိုလ်စေရနာသည်သာသနာရှိတဲ့နေရာမှာတည်အခွင့်ကောင်းကိုရပါတယ်။နော်။သာသနာထွန်းကားတဲ့နေရာမှာတည်အခွင့်ရေးကိုရပါတယ်။ သာသနာမထွန်းကားတဲ့ပြစ္ဆံတရိတ်နိုင်ငံသည်သာသနာမရှိတဲ့နိုင်ငံဒီမှာဘုရားအကြောင်းကိုလည်းသိကွင့်မရဘူးเนาะတရားအကြောင်းကိုလည်းသိကွင့်မရဘူးသံဃာကိုဖူးကွင့်ကတော့အလွန်ဝေးဟုတ်ကဲ့လားအဲ့ဒီတော့ယရနာသုံးပါးွယ်တယ်ပေါ့ ต้องเปี่ยวနေတယ်ပေါ့အပြောက်တယ်ต้องเปี่ยวတယ်ต้องဆိုတာပါလဲယရဏသုံးပါအဲ့ဒီယရဏသုံးပါဆိုတာခဏပြောပါပါတယ်ဘုရားယရဏတရားယရဏသံဃာယရဏလက်သုံးချောင်းထောင်းအဲ့ဘယ်နဲ့ချောင်းထောင်းလဲယောဂီတို့ဘယ်နဲ့ချောင်းထောင်းလဲ အပြစ်လို့တို့ရဲ့နှလုံးသားထဲမှာနှလုံးသားထဲမှာအာဓာတ္တိပေါ်နေလို့ယရဏထိုက်တဲ့နှလုံးသားဖြစ်နေလို့အာထိုက်တဲ့နှလုံးသားထဲအာယရဏပြန်ပြောဗုဒ္ဓယရဏဓမ္မယရဏသံဃယရဏဘုရင်တို့ကဒီတရားတွေဟောတဲ့တကဝါလုံး ယရဏသုံးမှလွှမ်းခြုံစေခြင်းလို့ဟုတ်ကဲ့လားလူတိုင်းလူတိုင်းရဲ့နှလုံးသားထဲမှာယရဏထိုက်တဲ့နှလုံးသားလေးတွေဖြစ်စေခြင်းလို့တရားဟောတရားပြသနေတာပါတရားယရဏတရားယရဏသံဃာယရဏဒီနှလုံးသားထဲမှာယရဏထိုက်တဲ့နှလုံးသားပိုင်ခြေဖြစ်ပြီးဆိုရင်အကုသို့ကိုသို့တဲ့ အရာမှာကြောက်တယ်။သောစာခိုးရမှာကြောက်တယ်။ဘုရားသံမြတ်သားလေးနဲ့ပြတ်မှားရမှာကိုကြောက်တယ်။လိန်လိန်လက်ပတ်တဲ့သောကံကြီးထက်တဲ့မူသားဝါဒပြောရမှာကြောက်တယ်။ဘိမကေသောလောဇာအယစ်ရေမျိုးငါမိုးရေးစေဝါတို့တောက်တုံးရမှာကြောက်တယ်။
ပါပြလို့နဲ့ကောင်းကျိုးမပေးတဲ့အရာဝတ္ထုတွေဆိုးကျိုးကိုဖြစ်စေတတ်တယ်ဟုတ်ကဲ့လားကြည့်ဘုရင်တို့ဖရာဟောဒေသနာတော့တရားတော်သုတ်သက်ကိုမသက်ပဲနေတဲ့ပုဂ္ဂိုလ်သူချောင်းကျင်နေတဲ့ပုဂ္ဂိုလ်ဒီတသက်လုံးတသက်လုံးတသက်လုံးဆိုစုပြီးကြက်ကနေပါဏာတိပါဒကံနဲ့ပတ်သက်ပြီးတန်တရားမရှိဘူးဒီကနေ့မှာ ဟုတ်တယ်ကိုချောင်းကျင်ထားတဲ့အတွက်ကပါဏာတိပါဒကမထိုက်ထားလေတော့ဤပါဏာတိပါဒကံနဲ့ပတ်သက်ပြီးတန်တရားမရှိဘူးမှားယွင်းစွာနှလုံးသွင်းစီရမလို့ကိုတင်ပြီးချောင်းကျင်ထားလို့ကိုလည်းမတ္တသူတစ်ပါးကိုလည်းတတ်ဖို့နီးမပေးဘူးဟုတ်တယ်လားဘုရားဘာသာမှန်ရင်ပြောတာ တကယ်ဗုဒ္ဓဘာသာမူလတန်ဗုဒ္ဓဘာသာအလယ်တန်ဗုဒ္ဓဘာသာအချက်တန်ဗုဒ္ဓဘာသာဗုဒ္ဓဘာသာတို့ကိုရှိမူလတန်ဗုဒ္ဓဘာသာဆိုတာကတော့သူများအကြောင်းကြောင်းသွားသွားသူများတာတာသူများတို့ရဲ့ဒါပဲပါမှလဲကြာကြာနန်းနန်းအကျိုးပေးတဲ့ပတ်သက်ပြီးကြာကြာနန်းနန်းကကနာနာမသိဘူးသူများတို့သွားတဲ့သူမရှိကိုကိုအောက်စင်ဖို့ချိန်ဖို့တပဲတော့ချိန်ဖို့တာပဲဒါပဲသူဒါကမူလတန်ဗုဒ္ဓဘာသာ เนาะมีโยบล่ะโพธาบาตาอมิเภกภะเภกอมิโรก็ดิโลชิโกโลโตชิโกดาอมิโรกุกวยโลโตกุกวยดาอมิเภกภะเภกก็มีโยบล่ะลูกก็กุกวยจริงอโจยันละก็นั้นแหละลูกกุกวยดาหมดไปเนาะโกดะมากวยเนาะบาผิดเด้มะโกดะเยมะกวยมะโกดะเยมะกวย အာကိုရမှာလဲဘုရားတရားတန်ခါယရဏသုံးပါးကိုအာကိုရအာကိုတယ်အာတွေ့အာကိုတလည်းမီးရင်ဆင်းရဲပယ်ဖြောက်ချမ်းသာရောက်စေတတ်သောကြောင့်ဘုရားကိုကိုးကွယ်တာတရားကိုကိုးကွယ်ရတန်ခေါင်းဆင်းတန်ခါကိုးကွယ်တာဆင်းရဲခြင်းဒုက္ခမှန်သမျှတို့ကိုလွန်မြောက်အောင်ဟောပြီးပြောပြီးဆုံးမပေးတဲ့အတွက်တာကြောင့်ယရဏသုံးပါးကို နံပါတ်တဲ့ဘုရားကိုကိုယ်ပွဲတာဆင်းရဲခြင်းဒုက္ခအပေါင်းမှာလွတ်ကင်းလို့သောစန္ဒဖြင့်ဘုရားကိုယ်ပွဲတာဘုရားအဆုံးမသည်တရားတော်မြတ်သည်ဆင်းရဲတကားတို့လွန်မြောက်ရနိဗ္ဗာန်ကိုကြည်စုပြုလို့ဟုတ်ကဲ့လားဒုက္ခအပေါင်းတို့ချုပ်ငြိမ်းရပြတော့နိဗ္ဗာန်တတ်ကိုမျက်မှောက်ပြုနိုင်တဲ့တတ္တိရှိခြင်းကြောင့်တရားကိုကိုယ်ပွဲတာတန်ခါတော်အရှင်မြတ် နိဗ္ဗာန်ရောက်ကြောင်းတရားတော်မြတ်ကိုဟောဖို့ညွန်ပြဆုံးမပေးနိုင်သောစွန်အားရှိလို့ထိုတန်ခါကိုပါလုပ်ကိုယ်ွယ်တယ်ရှင်းကပ်တယ်ပူဇော်တယ်ဟုတ်ကဲ့လားစွန်အားရှိတယ်လေစွန်ဤတတ္တိရှိတယ်မသိတဲ့ပုဂ္ဂိုလ်သိအောင်ညွန်ကြားနိုင်တယ်မလိမ္မာတဲ့ပုဂ္ဂိုလ်လိမ္မာအောင်ညွန်ကြားနိုင်တဲ့ဆုံးမနိုင်တဲ့တတ္တိပြီ ဖယားမှာရှိတယ်ဖယားရဲ့တတ္တိကဘယ်မှာရှိတယ်ဒီနေ့တန်ခါမှာရှိတယ်တန်ခါဆိုတာအပေါင်းစုကိုတန်ခါလို့ခေါ်တယ်ဟုတ်တယ်လားအဲကဏတန်ဂိကအပေါင်းစုကိုတန်ခါဗာဒီပေါင်းစုထားတယ်လေသီလဒီသမာဓိဒီပညာဒီပေါင်းစုထားတယ်ပရိယတ်ဒီဝိသရဏဂုဏ်ဒီပฏิပတ်ဒီဝိသရဏဂုဏ်ဒီပฏิပတ်ဒီဝိသရဏဂုဏ်ဒီနဲ့စုပေါင်းထားတဲ့အတွက်ကြောင့်တန်ခါ တန်ဃာဆိုတာဟာဂုံတတ္တိကိုပုံတော်မဆပြီးဂုံတော်ပေါ်မှာပုံတော်ပေါ်မှာဂုံတော်တွေထက်ထားတာနှလုံးသားထဲမှာတာမန်မျက်စိနဲ့ကြည့်လို့မမြင်ဘူးပတာရမျက်စိနဲ့ကြည့်လို့မမြင်ဘူးမန္တစကုနဲ့ကြည့်လို့မမြင်ဘူးညာနစကုနဲ့ကြည့်မှမြင်စောနိုင်တဲ့တတ္တိရှိတယ်။တန်ဃာကိုကိုးကွယ်တယ် ဘာသူလည်းလူငါလူပဲငါပဲလူပဲဘာရှိကိုးစီရလို့လဲဘာအလေးပြုစီရလို့လဲဘာကရုက္ခထားစီရလို့လဲတချို့ကျလူမိုက်တည်းအဲ့တော့ပြောတယ်အဲ့ဒါဂုံတက်ပုံဟပ်ပြီးညံနဲ့မသုံးတာမစင်ကျင်တတ်ဘူးဟုတ်ကဲ့လားအဲ့ဒီလိုတန်ခါဂုံကြီးကိုယုံကြည်နိုင်တဲ့စွန့်ရည်တတ်တိသူ့ရဲ့နှလုံးသားထဲမှာလက်တွေ့ကျင့်သုံးမှုရှိ လက်တွေ့ဘုန်းကြီးတို့ဗုဒ္ဓဘာသာဆိုတာလက်တွေ့ကြင့်မာသိတာဗုဒ္ဓရဲ့တရားတော်မြတ်ဟာသူတစ်ပါးပါးပါးပြန်မှလမ်းဆုံးတဲ့အလိုမဟုတ်ဘူးနော်တရားဟောတဲ့ပုဂ္ဂိုလ်တွေပါးပါးပြန်မှလမ်းဆုံးရတာမဟုတ်ဟောယူနဲ့နာကြားယူနဲ့သိတဲ့အသည့်မဟုတ်ဘူး
उन्हों भैया चेसुंगा का लेफ्टी कोरें कुजा ना नंबर दे दिया ना इतने ये सो आं लेवा को भैया पहुंचू जाना तुरा कौन क्या बोले नंबर दे यार अब उधर न्याना यात्रा दे बड़ी इतनी तब हो रही मार्गों न्योंबिया ने तो सिया को तमा को गोटी और चाले बाबू ने दीजिए लोची बाजार ये जाऊं दीजिए लोची बीरो ने चुप्पू को मैंने दे भी सलोची तुरु ठंगा तेरा को नवा पालुया तड़मा तावना पद्धा पड़ी का तुरा कौन दे या ना तुरा कौन दे या सोरा तड़ा बिला तुड़ा जागा बिन्या हिड़ और डबा सूटे खन्ना बाव तो दे या रोन्या को अल्लाह कया बोमा जिन्यू लीजा दे तड़ा डा तया बोमा तंगा बोमा योगी लीजा दे तड़ा डा काने अजूबे को योगी लीजा दे तड़ा तड़ी डी तड़ा योगी दे तबो को तड़ा लोग योमा जीरा को मयों ये मचीवू ओके ला कया को यों में दे या युवा तंगा युवा पाने यों या मले मी अच्छी ने यों या रे अने यों या कना कना पौइनो जोड़े यो डम्मा पद्धति तो मां पद्धति क्या का तैया गोदी ये ना भैया गोदी भी यो डम्मा ना पद्धति तो मां ना पद्धति तैया को मती डे बगोदी ना भैया को मती देवू यो परिषद तमो बना पद्धति तो डम्मा पद्धति जे बगोदी परिषद तमो बा चौंचू सिज़नीरा जाओ जोगो नले दबो मोड़े पकोड़े तैया गोदी रे तैया गोदी ये तो डम्मा पंद्री तो मां बंदरी तैया गोदी ये ना भैया गोदी भी नम्बर दे प्रेशर तमो बा चाऊ जोगो दी रे पकोड़े तैया दी ये भैया दी यो प्रेशर तमो बा ना पंद्री तो डम्मा ना पंद्री तो जमा न बदरे तो मन न बदरी अच्छे पकोड़े चंचू से जमो को न ले तबो मापाउंडी बुटो पकोड़ी तेरा को मती दी तो पको तेरा को मती ये भैया को ले मती दी बु तेरा मम्मी दे मिया भैया को मम्मी दी बु तेरा को मीमा भैया को तमा बदरा मिलू आंटा मिलू ने मीना का चौसीं डूलो मीमे और सिंडूलो मीमे चीजें डूलो मीमे जरा भैया तक भैया और नो जरा पुंगरां जरा को मी में तक भैया को ट्वीट टा मंदा मेलों ने जी मा परमा मेलों ने जी मा जरा मेलों मा खांबी रो परमा मेलों ने परमा भैया न्याने मा भैया को न्याने सिने आयो चिंयोरा टा परमा भैया लोगो को ए या मा को खाने मा भया योजु चीडा मा चीडा जी का बराना मो ओके ला भया योवा रो ना मा चीडा बराना मो हु भया चिंये पुनो मसा गुनो डंडा भी किन्यो लेसा ने में सोये इंदा डंडे ये ने भया शिकोलो या ओके ला इंदा डे में भया गुनो डिया गुनो तंगा गुपा मियालो या रे ये टका मेटा सीप्यालो या रे भाई बच्चों यो बदले से लो यार है भैया इतना मशीबु नो कुदो लोग ने निया मा ये याद आ चीबु ओके ला आगु तो लोग मने मिया दी का अकों लोग भी इतना अंजनी का रूमा तो का दिया का बोले चाउली सापोटे मितना बोलो शेरो निया इतना भी चेत भैया रे मलोचे मु कमिया पैदरा जी आजा ना ले बनो ऐतलाउडो नाम ले ये कुदो लोग ना मंदे म्यारी बैचिंग लो लो ये याचा जी बको मच्छा आकुदो लो मंदे म्यारी बहने लो लो ये तरह जी बे वो लो ना ले ला ते कारा वो लो डिमाला बीरो डाउने मशीन भी वो लो लाले ये दिला डाउन जा सुआ बियो डे चारो ठीनिया जब मकाऊ बे तरह जा ऐना तो नौ चाऊ मातवा भी ये आधा बेहतर है जो लोग जिन लोग चाहो चाहो माता को चाहो मालूम नहीं कि चाहो मां कुदो लोग मंदिर में आपको ये है राजीव वो यार परमात्मा माने प्यारे भैया सो माने प्यारे आले दुनिया ऐडी सोए दिया बेटी सोए का टेम्यू भूरो सोए मेरो सोए का टेम्यू हो गया ला ऐडी सोए लड़िया मेटा पोटा
เนาะเมตตาโพธิ์ดาဥမာလေးတခုရိယာသာပတ္တရာနဲ့ပတ်သက်ပြီးတော့တခါတော့ဘုန်းကြီးတို့ငငယ်တုန်းကပေါ့အဲကြောင့်ဘုန်းကြီးတို့အတိတယောက်တငယ်ချင်းတယောက်မင်္ဂလာဆောင်ဖို့အတွက်တောင်းရန်ဖို့အတွက်ဒီပါတယ်ကျူကြအဲ့ဒါဟိုကဟိုသူကယောက်ျားမိပါတယ်အဲဒီနေ့ကလက်ပင်တစ်ပက်လောက်ဆိုရင်တော့တော့၃ရက်လောက်မှရိယာသာကြာမယ်၃ရက်လောက်မှလာတောင်းမယ်ပြောလိုက်တယ်အဲ့သုံးရရမြောက်တယ်မနဲ့အစိုးရအဲ့ကလေးမှလည်းနောက်တစ်ယောက်တော့လိုက်သွားတယ်။ဟွနောက်တစ်ယောက်တော့လဲသွားတာဟိုကသွားတောင်းဖို့လို့လည်းမလာပါနဲ့တော့မရှိတော့ဘူး။ဟိုကလူကပြောတယ်ဗိတ်ကလေးရှင်ကလာတောင်းပါမနဲ့ပြန်လာတောင်းသူတို့စိတ်မရှာဘူးခင်ဗျားတို့အကျွန်တော်တို့အကိစ္စဝိစ္စများတယ်။ကျွန်တော်တို့အလုပ်ကိစ္စမြေလုပ်ငန်းတွေကျွန်တော်အများကြီးရှိတယ်နောက်ဒီမှာအချိန်မပေးနိုင်ဟာမဖြစ်ဘူးကျွန်တော်ဘယ်နေ့မှလာမလဲပြန်ပြီးတော့ပါဖြစ်သွားဟဲ့ရိယသာပတ္တရာကိုကျောင်းလို့ပါဖြစ်သွားရလိုက်ပါဟုတ်ကဲ့လားဒါကြောင့်အရာတိုင်းမှာတရားဓမ္မတွေလူဆိုတာခက်တယ်အစွဲလေးဆိုတာလေအဲ့ဒါဆွဲလန်းတဲ့ဥပဒံဆိုတာဥပဒံကြောင့်ဥပဖြစ်တာအများကြီးရှိဆွဲလန်းတဲ့ဥပဒံဥပဒံအယုံဝင်ပြီဆိုဘုရားကပရိစ္ဆေသမုပ္ပါမှာမိကြတယ်ဥပဒါနပစ္စည်းယဘဝနံပါတ်3ခွဲ့မှာလမ်းကြည့်လိုက်တဏပစ္စည်းယဥပဒါနဥပဒါနပစ္စည်းယကာမဘဝအဲ့နမှာဥပဒံကြောင့်ဘာဖြစ်တယ်ကံဖြစ်တယ်ဘဝဖြစ်တယ်ဟုတ်တယ်နော်ဥပဒံအာယုံကြောင့်ဘာဖြစ်တယ်ဆွဲနေတယ်ဘယ်နှမှာဆွဲနေတယ်သုတိတိကြကာတိမှာအစွဲတကုတ်ကတ်သွားပြီသာဆွဲသမီးဆွဲကုသိုလ်တွေမြဲမြဲလှုပ်ထားတာဒါနကုသိုလ်တွေသီလကုသိုလ်တွေမြဲမြဲလှုပ်ထားတာသာဆွဲတည်တဲ့သာဖုံးကြီးဆွဲတည်ယုတ်ကဆိုးဖြစ်တောင်းနာကသက်ပင်မှာယုတ်ကဆိုးဖြစ်တယ်ရှိသာဆွဲလို့သမီးကိုဆွဲလို့အိမ်မှာယုတ်ကဆိုးဖြစ်နေတယ်နော်ယုတ်ကဆိုးဆိုတာနတ်တကနတ်မအောင်ကြဆုံးပဲဆင်းရဲတဲ့နတ်ပဲဒါဆိုရင်ဒီတဲ့ဘောရုပ်ကိုယ်ဆိုဖြစ်ခင်ဗျာနတ်ဖြစ်တဲ့ဆိုတော့မိမလာပြီတော့အဲ့နတ်ဖြစ်တဲ့ဆိုတော့ကျွန်ုပ်သာဘုန်းကြီးကအမေနတ်ဆရာဖြစ်တဲ့အခါကျတော့ဒီမှာညီမလေးဝင်ပြီးတော့အဲဘေးခေါ်တဲ့ကညီမိမလေးဝင်ပြီးတော့ပြောတဲ့ကကြည့်ပြမဟာအင်းတို့စိတ်မချလို့ရုပ်ကိုယ်ဆိုဖြစ်နေတာသာဘုန်းကြီးကအမေဒါဆိုကျွန်တော်မှကြောက်ဆောက်တာမပြီးသေးဘူးနတ်ဖြစ်တဲ့ဆိုတော့နည်းနည်းမဆဆမ်းပါတို့ကြောက်မြန်မြန်ပြီးအောင်မောင်ပစင်းရဲ့အရှင်ဘုရားကိုမဖို့မပြောတဲ့တပြည့်တော့စာရေးတော့ကောင်းပါပဲမနဲ့ကိုလုံးဝထုတ်ရကိုစားဖို့တော့ဘူးတယောက်တည်းစားဖို့တော့ဘူးဟုတ်ကဲ့လားလက်ဆိုတဲ့ကဲနေတာကဲနေတာမဟုတ်ဘူးပြီးနေတာမဟုတ်ဘူးရှင်းလားဘယ်သူကမှသွားပြီးအာမကုန်နဲ့တာဝအာကိုရမှာတော့ကိုကိုကိုဘယ်သူဆုံးမကိုအာကိုရအဖြစ်တိဆောက်ထားရနှလုံးသားထဲမှာဗျာနှလုံးသားထဲမှာဖခင်ရဲ့အဆုံးမရိုက်သွင်းထားနော်အဲ့တော့အိုမဖို့ခင်အိုမဘာရိုက်ထားတစိရိုက်ထားဘုဖို့သားတွေဘုရင်အဲ့ဒါကိုစာရုပ်မှာစာကြည့်တော့တခါသွားကြည့်တယ်မြေပုံမျိုးနယ်မှာအိုဖို့လုပ်ငန်းကိုသွားကြည့်အဲ့တော့ကြည့်တော့အာဟုတ်တယ်ဒုက္ခိတနာကိုတစိတိရိုက်ထားသူပန်းနေရိုက်ထားအဟိုဘက်ချုပ်ထားတဲ့အုပ်တွေလာလှနေတာတစည်တာတစည်ထားတာဖြီလို့မရအောင်နော်ဝဲသွားရင်လည်းအဲ့ဒီကြံတဲ့နေရာလေးကတစည်ရှိနေတယ်အဲ့ဒါလိုပဲဘာသာရေးမကျွန့်ကျင်တဲ့သာသမီလေးမြည်တယ်မြည်တယ်ကိုယရဏသုံးမှနှိစက်တဲ့တစည်ကလေးတွေဘုရားဆိုတာဘယ်လိုတရားဆိုတာဘယ်လိုတန်ခါဆိုတာဘယ်လိုဟုတ်ကဲ့လားယရဏထိုက်တဲ့နှလုံးသားလေးတွေဖြစ်အောင်တစိရိုက်နှက်ခြင်းမပြုတ်ထားဘူးဆိုရင်ငယ်တုန်းကသာကြီးတော်ကြာငယ်တုန်းကသမီးကြီးတော်မိဟုတ်တယ်လားငယ်တုန်းကသာဆုံးမမထားတော့ကြီးတော်အကကြားပါမှာမှန်စွာကြောက်ရသည်ငယ်တုန်းကသမီးဆုံးမမပြီးတော့ကြီးတဲ့အခါမိပမာမှန်စွာကြောက်ရ၏။သမီးဟာဘာဖြစ်တတ်လဲ။မဆုံးမထားတဲ့
ยันนาตุมาดิโรดิสิณะลุงนาเดมามายะเนี่ยฉันโตตาตะมีโตดิอะเตยเวจี้มีบะโกยันชะมีบะโกสอกาเดโอเคล่ะมีบะโกเซสุเดไอ้นี่โดมามีดิจ้าอิเสตาอิเสตะมีกะอิเสตวาชะไอ้ดามาจุจุลางูดิเดพ่อยินุชิมาเอตะลุงโกเดปู่คณะคณะสงญา ဖြစ်မှာပေါ့ခင်ဗျားတို့ကတော့ဘဲကိုအိမ်ဘဲလုပ်နေတာကိုတော့ဘဲဟုတ်တယ်လားတော့ဘဲကိုကိုဟာလို့အရှိခံနေတာဘယ်လိုဟောမှုတဲ့တရားလေးတွေရှိဘဲကြောင်းပါမှာဒီခန္ဓာနော်ကျမကြီးတကောင်းသူ့မှာကျုပ်ဆယ်လုံးဥထာတယ်လူတွေကကျုပ်တွေယူစားပြီးဘဲဥတွေချက်တယ် ပေါလာတော့ပါဠိတွေပေါလာသူကတော့ဘယ်လိုထင်တော့ကျမကြီးကဘယ်လိုထင်တော့အားငါချက်ကလေးတွေငါချက်တွေလှလိုက်တာကာသာလေးတွေလာလာလာအာနေတော့လင်္ကာရေးတာအဲ့ဒါဖြစ်တယ်ဒီနေ့ကျတော့တပတ်လောက်ရောက်တော့အဲ့ဒီတွင်တွင်ကြီးကံလေးတက်ကရှိကြီးကံလေးနာရောက်ပြီးစိုင်းတော့ကြီးကံနဲ့ဘဲဆိုတာကကြီးကံမင်းပါဖြစ်ဦးကျင်တာပေါ့ ไปยะมะต้าเมอกุซินทัวจิมาจีบาผิดเดยีกันปัดพี่တော့กระตอตอกระตอตอกน่ะออเนี่ยဟုတ်ล่ะเอ้ขะรีลาตีတော့เมนโดคายတော့เมงกันปัดพี่เนี่ยโอ้ขะรีก็เบ้เลเนี่ยบาผิดเดเปียวเลยเปียวเลโดเปียวเลลําบอก็จောက်ไข่ลงเปียวดาบ่ว่าเปียวนี่ล่ะดิโอเคล่ะบดุรีเปียวดาโดเมก็ไปมาเปียวโด အဲ့တော့ဒီနေ့ဘုန်းကြီးတို့တရားဓမ္မကြီးကိုဝေးထားတဲ့သာသမီကြီးပေါ့နော်အဲ့ဒါလေးတွေညာဟောသားလို့ထင်နေတယ်ခန္ဓာရငါသမီးလို့ဆွဲနေတယ်မင်္ဂပါတယ်တို့တို့လေးပြောတို့တို့လေးပြောအဲ့ဒါဘယ်ဒီပါပြီးတော့မလုံနေနဲ့အချိန်တန်အိမ်ပြန်မလာဘူးဟုတ်ကဲ့လားဘယ်ရောက်သွား ရည်တဲ့မဟုတ်ဘူးခင်ဗျားတို့ဘဲမှာမဟုတ်ပဲရည်တဲ့မဟုတ်ဘဲကိုသွားတာလို့ဟိုအဟွာနောက်လိုက်သွားတယ်ချင်းလားဘယ်သူနောက်အဟွာနောက်လိုက်သွားတာအဲ့တော့လာမိဘတွေကတတိယလို့လမ်းပြောငါသားရေးလာပါသမီးလာခဏမအားသေးလို့မိအမျိုးသားမရှိတော့အမျိုးသမီးဘာကိစ္စရှိလို့အမေအဲ့ဒါနဲ့လွန်ပြီးမိဘတွေခင်ဗျာလွန်ပြီးတော့လွန်ပြီးပါဖြစ် အလုံးတယ်လုံးနေရလားကျမကြီးလို့ဘယ်ကလေးကိုပင်ပိုသားချင်းအမင်အမင်ဖောက်ပြန်တဲ့ကျမကြီးလို့သောကဘုလှိုက်ဖို့ငောရကိဘယ်ကိန်းနဲ့ဆိုင်ကျမကြီးဘကဘုဟိုက်ဖို့ဘောရလေရင်မောရလေမ ဟိုသားတတိယအတ္တကလေးကြည်လာပြီးဟိုသမီးတတိယဟိုမီးတတိယဟိုမြေတတိယဟုတ်ကဲ့လားဟိုကလည်းကိုယ်မလာတော့ဘူးလေတခါတည်းရဇဂကမြေငါသမီးတွေတွေ့ချင်လို့ပါအမေမီးကဟိုမှာတော်လိုက်တော့ဘာဖြစ်ပရိစ္ဆာသမုပ္ပါလေပုံလေနီးကိုဥပမာနဲ့ပြောပြတယ်ဇဂရမတို့လက်တွေ့အခုရှိနေပါဘူးဟိုဝေးထားတဲ့သာသမီတွေ ကိုယ်စကားနားထောင်တဲ့ပုဂ္ဂိုလ်ကအလွန်ချားပါတယ်။အပွင့်တို့မြန်မာနိုင်ငံဒီမှာတို့နည်းနည်းတော်သေးတယ်။နိုင်ငံရချမ်းမှဆိုရင်ပိုးဆိုးတယ်။နိုင်ငံသားမှတားလေးတွေသမီးလေးတွေအချို့ကဘာသာမဲ့ပုဂ္ဂိုလ်ဖြစ်တယ်။ဘုရားကိုကြည်ညိုဆိုဘုရားကိုလည်းရှင်းမခိုးခြင်းဘူး။ဒါတရားနာပါသားရေးသမီးတရားနာ။အင်းလည်းခံကြမ်းပြောတယ်။အဲ့ဒါလို့အနည်းအဓမ္မမလုပ်နဲ့။မိဘတို့မေဆုံးထိုးလာတာ။အခွင့
balo. Lala dai lala na garo me so garo khadi. Ke? Ehi ya, pali di do. Eli di ba, eli di ne du ba de. Nale bimla. Ayo, aku kuwa. We
ဟုတ်တယ်နော်အဝိဇ္ဇာဖြစ်စေတဲ့နာတဏှာဥပါဒံကာမဖာတိပြီးတော့နံပါတ်တဲ့ဆိုရင်မှာအဝိဇ္ဇာတိကနာတဏှာဥပါဒံဘဝဆိုပြီးတော့အတိတ်ကြောင့်ရှင်းရငါးပါးရှိတယ်မဟုတ်လားတိတ်ကြောင့်ရှင်းရငါးပါးပြလို့ခဲ့ပါတယ်အဲ့ဒီတိတ်ကြောင့်ရှင်းရငါးပါးကြောင့်နံပါတ်နှစ်ပြစ္ဆုပါအကျိုးရှင်းရငါးပါးကိုကြားထားပါဦးဝိညာဉ်နဲ့ဥဒါနာဖန်တာဝေဒနာအကြောင်းတမှုတရားသစ္စာကြောင့်အကျ
Mari Poma Amida Lame Temen Tweta Kanye Nida Tweta Chao Jinema Talalene Pulong Niara Toka Pridiwa Doka Dom Ubata Chung Aba Pshanida Nizinida Isuba Kanangabare Mano A Jukanangabare Ma Chasi A Jung Aba Amida Pshanida Barele Toka Pridiwa Doka Domnata Ubayata Penabaru Nalebi Mola Kana Bwari Jong Ta Taru de Tokuri in a Yala Wadi Yala Aku Roja Tangsu Inga Chata Mataye Mazwa Kilubukune Mapomane Mata Pomati Oh Miga Mabione Miva Kamia Jinema Jimba So be Janaya. The me, Maduana, Eddie Bogot, and Mapon, Malone, Matami. She never can be to watch it. Mibadi, Babshet. Ye can papi only at a Jamaji. No? Loga lemma, Loga de Pshaniyama. The Pisuba cannot look at this arema. Bien bido, tena ube de gama bawa oiza de kara dito, namba to, tamudia de sala gani mare. Okay la. Namba ni di, aku dea ho dea na kana jiba, doka de sa jiba. Adi namba ni doka de sa de ma namba lu, namba li dunga dito, nanjiru ya, presa tamuba, namba tene dole, aku legue shida ni yama. Aya ho de dizana doamia. Number Nessa Wayman, number though, but do go on that sick. And now, can it and now? Oh, then, no? Mimi go like can a kind of body, Mandemia, like we can eat about it, then now. Any kind of body more swim in it, Aliga, over there. Gayaga, Waziga, Manoga, Arto de, Gama Bawa, Bilo de, then Kara. Do we memonia de, Awaisa? Tana, Ubeda, Vava, Awaisa, Tenkara, Yasuba, Jong Shia, Nava, Nabato. No? Yasuba, Kana Rema, Yasuba, a Jong Sini, a Jokana Nava, a Jong Kana Nava, a Jong Ayo Nava got La Bido, Wimbi Baloni, and oh, Nisani, ya. That's who in. Any dwelling, place at the mover, a new loma, new Yangileta, always that bits at Tinganaga, when you know that a father within up. Then now, over there, Kamabawa, Sati, Saramarana, Doka, Loga, Bridiwa, Doka, Ubayata, Tumba, one, the Ewa, Mitata, Kavalata, Doke, Kandata, Tamudi or Hodi. Doka, this are them at the Mudia, this are telling it. They long get it. Shido. Ah, Yanya. Doka bian yao ta po. Doka bi doka doka bi doka doka bi doka. Okay la. Mwe di mwe di mwe di. Mwe di ni da ga doka di sa mo la. Adi bi su ma mwe di khana ne anna ga mwe di khana jama. Ba de sa ga jia gu le ma doka bi ni. Tamu di ya de sa. Ba de sa re. Adi tamu di ya de sa. Si ni di di miya ka la pa lo. Ji doka ne bi su ma doka ne anna ga doka jia re ma. But who sent her? Jiawen, Pichini Daga, Bawa, Gongjabo, Bawa Dandrama Yapo, Pichini Daga, the Mudia this. Alabino, Lonely Bido, Adibua, Donga, Le, Poindo, Kanagodema, Batisan, any lagan. Doka, this anema, the Mudia, this son, eh, Nilageva. Number de Sewangoji, and in number de Sewangi, the Mudia this. Eddie, now the number is so one of Bilo Gedaga. A Bilo Kankana Navaga, Doka this up. No, Doka this Adema always are that day.
ဒုက္ခသစ္စာထဲမှာသင်္ခါရတဏှာဥပါဒံကံနေနဲ့အာကုလာခဲ့ပြုလို့လာခဲ့တဲ့အချောင်းချောင်းသုတိတိနောက်ွယ်မှာသုတိပရိသန္တစုတိစေရဲ့နောက်ွယ်မှာပရိသန္တကြိုးပေးထားတယ်ဟုတ်လားကလလာယီကစားပဲပရိသန္တဖြစ်လာပရိသန္တဆိုလိုက်ကြတဲ့ကစာကြည့်ရရင်မဖြစ်တဲ့ဇရာဗျာတိမရဏသူလမ်းကတော့ရက်တလမရက်ဘူးလားတန်းသွားတယ်ဗျာ တန်တရာလမ်းကြီးကတန်းသွားနေတာပဲဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေပရိစ္ဆတ်သမုပ္ပါဒ်ကိုကျွန်ကျွန်ကျင်ကျင်နားလည်ထားတဲ့ပုဂ္ဂိုလ်ပါနောက်ဘဝခန္ဓာကိုယ်နဲ့ပတ်သက်ပြီးကြောက်တယ်ဩငါဒါဒီကြိုးစားလို့ဒီလိုရထားပြီးဟုတ်ကဲ့လားလွန်ခဲ့တဲ့ဘဝဒီကအဝိဇ္ဇာခေါင်းဆောင်သောသမုဒ္ဒယသစ္စာကိုကြိုးစားလာခဲ့တဲ့တွေ့တာကြောင့် ဒီကနေ့ငါအိုနေရပြီးမနေ့ကတည်းကဒီကနေ့ကိုအိုနေတယ်ဆိုတာနားလည်ထားလိုက်ဟုတ်ကဲ့လားမနေ့၄နာရီခွဲချက်အခုဒီချိန်ကအခု၈နာရီကိုခွဲကျော်သွားပြီပို့ပြီးအိုလာနေတယ်တို့အိုနေတဲ့စက္ကန့်နဲ့စက္ကန့်နဲ့ရင့်လျော်နေတာအိုနေတာညံမြင့်လုံးနဲ့ကြည့်တတ်တဲ့ပုဂ္ဂိုလ်အသိတဲ့ပေါ့ဗျာကံမြင့်လုံးနဲ့ကြည့်လို့တော့မမြင်ဘူးလေ တနည်းအားဖြင့်သက်ပင်တပင်ကိုကြည့်စိုက်ထားသက်ပင်တပင်တဖြည်းဖြည်းကြည့်လိုက်ဘုရားတို့ဦးပြီးနေတဲ့အပင်လေးဒီတော့စိုက်တော့ငယ်လေးပဲဟုတ်တယ်နော်ငယ်လေးပဲအဦးစင်းကလက်ရှိရတနာမောင်ဆရာတော်လေးကဆရာတော်တဲ့ဆရာတော်စိုက်ခဲ့တဲ့ပင်ကြီးပါဦးပင်ကြီးတွေဗျာဟုတ်ပြီဟုတ်တယ်ငယ်လေးကပါဖြစ်တယ်ကြီးမှန်မတိကြီးမှန်မတိအဲ့ပေါ်နည်းနည်းကြာလာကြဟာကြီးအကြီးဖြစ်သွားပါလား ကြည့်ဖြစ်သွားပြီပါတိတာနေ့စဉ်နေ့တိုင်းကိုသိထင်သလားအတိအတိနဲ့အဲ့ဒါလို့ခန္ဓာကိုယ်အနေထားအဲ့ပင်ကြီးတွေကြီးထွားသလိုမိမိရရှိတာတော့ခန္ဓာကိုယ်ကရောဖြစ်ဘယ်လိုဒီနေရာရောက်စားနေပိပိညောင်လေးဟုတ်လားပိပိငလေးချက်ကကလေးလေးကလာဖုန်ကြီးလေးလို့အသားမဲမဲနဲ့ เนาะไอ้นี่တော့ဒီနေ့တော့ဘာဖြစ်နေလဲဟောင်းသွားတယ်ဟိုကဖောင်းနဲ့ပိန်လိုက်အင်းတို့ကပိန်တယ်အခုကဖောင်းတယ်ဟုတ်တယ်လားဖောင်းပိန်ဖောင်းမှုဆိုတာဘာပြောတာခန္ဓာအနေထားကိုပြောတယ်ပိန်နဲ့ခါပိန်ဖောင်းနဲ့ခါဖောင်းဝါနဲ့ခါဝါပိန်နဲ့အဲ့လိုဟုတ်လား ဟုတ်လားဆိုတာဘာဖြစ်လာမသာပေါ်ဖို့နီးလာတဲ့သဘောဘာပေါ်ဖို့နီးလာတာကြကြပြောဘာပေါ်ဖို့နီးလာတာခင်ဗျားတို့ကဘာပေါ်ဖို့နီးလာပုဂ္ဂိုလ်နားလေလားသဘောပေါက်ရဲ့လားဒီကောတဲ့ပုဂ္ဂိုလ်တပုန်းကြီးတနည်းအားတော့ဆံဖိုးကြီးနဲ့ပြောဩအင်းတို့ကဘုရားမကြီးတွေတော်ကြီးတွေဖွာကြီးတွေဟွန်း ကမ္မိတောကြအမေဆိုပါပြောလဲဘုန်းကြီးဟိုခြေတတ်တာရတယ်ဒီဖိုးကြီးကိုရှေ့တော့လက်နဲ့ချောင်းကင်ကနာခြေတတ်ကိုချိုးတတ်ထားရမယ်ခြေတတ်ကိုချိုးထားရမယ်တဲ့ဘာဖြစ်လို့သွားလွန်လို့ကြွလွန်လို့ကျောင်းမှာလည်းမရှိဘူးတို့ကြနေသတိမလာပြုတ်လို့ချင်းတရားအားထုတ်မယ်နေရာတရားဟိုအသိညတော့တောင်းအဲ့မှာတော်တော်နေတယ်ဟုတ်ကဲ့ဒါမှသာငလာငလာသွားနေပြီးတော့မှပြန်လာပြန်လဲခဏလေးပဲတော့မကိစ္စမရှိတနည်းအားသွားအား
के सारी का जरा मानो इधा ले भी तया हो जा तया प्या मा एगे ना दू आगा मैं जाऊ रे मा नपा मत ने तना पी ट्वें मा मैं चेलु तपा तो लन लन जाओ उड़ूंगा पे करो तंगा इम बाने राहु हाँ इम बाने रहा तो लौ लन जाऊ ना तपा पे तो पीट पकुटी मेरु तया सकारी प्यो पी इंडिया ने गो नलों ना रे मा थ्रे पी चा नलू रो इचो मिया प्यो पी जा प्यादा पी ตะเวตตาวกาติชั่นเวโพอะตวยสีไข่ตะโลทีนี้พ่อญีโดเลตานาจีวิลงงานนี่ด้วยตะเวตตาวกาติมุยพี่တော့ญาติเนี่ยญาติมาตะการะมะติกุตุဖြတ်အောင်စီမံပေးတာပါတဘောပါဝင်လားအဲ့လိုပရိစ္ဆတ်သမုပ္ပါဖြတ်နိုင်ရင်တော့ဘဝသက်တာရရ ဤပရိစ္ဆတ်သမုပ္ပါဖြတ်လန်းကိုမရောက်ပါဘဲနဲ့လေလန်းကိုရောက်သွားမယ်ဆိုရင်တော့
ना दे खा जाओ पहना माप्या दले मेरो नंबर ने ने नंबर दो जा ताई जा रहे वेदना नियोडा तना नियोटो खंजाने वेदना ओमा न्याने पाउचें बीडो पिचें पिचें मी आ मो आ सो आ जी वेदना सो माने बन चिदे ओके ला ऐडो वेदना पोमा न्यान का भी मामा बोसे वेदना पिसिया दना मामा खाने बु मामा मटने बु ไอ้ตัวละงายอบิรอตนะไข่นาหลุไล่ฉุไล่ต่นไล่เล็งไล่โอ้จีลีตะกองซาเนี่ยฉุทุ้งเนี่ยทีจะกาต่นเลยตัวโป้สุดๆยกีเดียยังยกีเดียวลุยกีเดียวฮ่าเนเนรีลาจะเวรีนาดิเนเนบ่ล่ะอ๊อปๆต่นเลยนี่ล่ะเว้ยเฮ้ชิมเบตีร่อมแม่ใจอะไรนะต้องชินาอีนาไล่ตาเนี่ยอําเภอกวยมาจับชิดแต่ต้องกวยมาจับสุด โอเคล่ะบ่ได้แล้วบ่ควยบ่กูบ่มาบ่ผิดกูก็ไอ้ดาปรมัตตบทตีขันมีขันธ์ของจีอ่ะปอนี้เนี่ยขันธ์ซ้ําหมดมันเนี่ยที่บาลูกขอเวทนาขันธ์ซ้ําหมดมันเนี่ยบาได้โตเวทนาอัปปมาบากัปปิจีอ่ะญาณกัปปิจีอ๋อขันธ์ละว่าฉันจะตาตากูเวขันธ์ขันธ์ซินซินเยอยู่เวขันธ์ขันธ์วันตาละสึกกูเวขันธ์วันเนี่ยสึกกูเวปอ บาลูกาวดีบ่บ่ไม่ก้าวตะโลโลผิดๆผิดพอล่ะได้อายุมันเนี่ยดูนะขันธ์ซ้ําหมดนี่เวทนาจีบะโตเวทนาที่เนตละมันเนี่ยเวทนาภิกขเวอนิสสังพะยะกะเวทนาภิกขเวทุกขังเวทนาภิกขเวอนัตตะขันธ์ซ้ําหมดเวทนาที่มันเนี่ยเวทนาที่สิ้นแล้วเวทนาที่อสุเมยกบบ่ไปเอ้าอนิสสะก็อนิสสะได้มีอ๋อสร้างจี้อ่ะ โอเคล่ะอนิสสะก็อนิสสะเมียบาเปียมั้ยสร้างจี้อ่ะเว้ยอ๋อจองญาณเลิกใส่ไปแก่ๆแต่เนี่ยปอได้เนี่ยขันธ์ปอได้เนี่ยตติฐาเว้ยถอดได้กะอติอัตตมะญาณเนี่ยไม่ถอดอติอ่ะไม่ถอดเลยยีเนี่ยมามวนจับไปหิงกันเนี่ยหากันได้ဖြစ်နေတယ်ชีตวะมาဖြစ်တယ်ยีม้อนี่ได้ไส้ก็ถอดจักขันธ์ถอดจักขันธ์อีไอ้ขันธ์ที่ช้าหมดอ่ะปอมาญาณเลิกเนี่ยแก่ไปแก่ๆโอ้ปอโหดีอ่ะไม่ใช่ดําไม่ใช่เนี่ยกะ วิปัตตนะสิญญัตติฉปิตวะอนิสสาติอาการีนะวิเทนะปัตตติวิปัตตนะอาติมโหยะสาติมโหยะติญญาติมโหยะวิญญีติมโหยะตุตตมยะสินามยะอติมโหยะอนิสสาติอาการีนะญาณอภิเปยไอ้ดิผ่องปรามุตบออิมะเมจินลักษณะโกตุยอาการะตระกะทุกขะเนอนัตตะโกปะทาเนตุตตะกะ สักกันและสักกันและชิ้นๆเยนะผิดๆนี่ดอกก็มีเยนะทุกข์อ๋อตัวอสุเพตัวเนี่ยเป็นนี่บาละมันไม่ใส่หมดตัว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 เปล่าตัวตัวเปล่าเพตัวเป็นนี่ดอกโอ้ลูกตั้งพี่ดอกอันนั้นได้อันนั้นพี่โอเคล่ะถ้าสุขขันธ์กูโหบาเนี่ยจิอ่ะปัญญาปออ๋อวิปัตตนัญญ์ปออ๋อปัญญาเปาะปัญญาปออ๋อเป็นนี่ก็พอ เป็นญาณกับอัจฉริยะขันธ์ตะโกลงมาบ่พอได้เนี่ยไม่ရှိဘူးเนาะอเมยนั้นปอนี่ล่ะมั้ยมติดาเป็นตะโกอวิสสะตนะพ้องทะโลดามติยะขันธ์จีอะอเมยนั้นบ่ขึ้นนี่เด้ปะนี่เด้ทุกข์ก็เลยปะนี่ล่ะเวทนาตะก็เลยปะน่ะติญญาก็เลยปะน่ะติงขาระก็ปะวิญญาณก็เลยปะขันธ์5บาลงก็တော့ดาบาจิดาบาจิญาณเนี่ยถอดตาจิอ๋อผ่องปะนี่เด้อู้ขันยะแค่ผ่องปะนี่ ผ่องเปลี่ยนหมู่ประมาณ2ปีขันษาไล่ตากะเวทนาขันษาหมู่ประมาณตะคุติตะเบนะกะขันษานี่แหละเบนะปอนี่แหละมัดนี่ตากะติญญะขันษาลุโซปี้นี่ตาลีกะติงขาระขันษานั่นมีติตินี่แหละอติลีกะวิญญาณะขันษาขันษา5บ่หมุล่ะตอกจ้าป่าล่ะไหนมาป่าล่ะพ่อยีติละရှင်ป่าเยล่ะมัปปาวูยอกอยู่เยอ่าแน่ป่าสิติป้องแลลุရှင် ဖောက်ပြန်မှုသဘောနဲ့သိမှုသဘောဝေဒနာတင်ညာသင်္ခါရဝိညာဉ်နှံခန္ဓာ၄ပါးမဟုတ်လားခံစားမှုရဲ့မှတ်သားမှုရဲ့စိတ်ဆော်မှုရဲ့သိမှုရဲ့ဒီ၄ပါးထဲမှာဒီ၄ပါးထဲမှာနာမခန္ဓာ၄ပါးထဲမှာဝိညာဉ်နဲ့ခန္ဓာကပြချမ်းတဲ့တွေ့တာကြောင့်တိတတဲ့သဘောဒီစိတ်တသိက်၃ပါးဒီစိတ်မှာသွားပြီးကြာရစိတ်တခုရောကိုယ်ကြအကျတရား၂၀ရှိတဲ့
ไอ้ดิเวทนาติญญาติงขาระดิ3มาเสร็จได้3มาดิวิญญาณเนี่ยขันธ์ปอกปิ๊ดได้วิญญาณเนี่ยขันธ์ก็ก้าวสองวิญญาณเนี่ยขันธ์ก้าวสองไอ้เดี๋ยววิญญาณเนี่ยขันธ์ก็เป็นนามรูปของรูปของเนี่ยนะขันธ์5ก็เป็นนามรูปของอันนี้ก็เป็นนันดะอาจารย์เลยนันดะที่ขันธ์ยี่จ้ารอยุทธะเขาเปลี่ยนได้ระบบกับอาจารย์รูปของเนี่ยยุทธะ อายุประมาณตีนี่เนี่ยตัวจาระปัจจักรเนี่ยนักคุณได้ชี้ได้หมดละยุทธะนันดาปรมาตติจจจักกะโอเคละยุทธะนันดาปรมาตติจจจักกะยุทธะก็ด้วยยามันเนาะนันดาก็ด้วยยามอเทมด้วยยามุเลโกมด้วยยาชีระก็ด้วยยามปองยังกองยังปองตระนั้นก็มาด้วยยามปองตระนั้นไม่ก็ด้วยได้อะไรปีนี้ก็ด้วย ปีนี้ดีไม่เนี่ยปุญญาโกดาปีนี้ก็อายุยืนแบบมีอายุตั้งมาทั้งปีนี้ก็อายุยืนแบบเช่นไหมตั้งมาทั้งปีไม่รู้สังสีเดียวกันไหมประเทศไม่สังสีตัวไหมดูดีอาจารย์รู้ได้สังที่เราสังเรียนยาวมาได้ชอบปกติปีนี้ก็อายุยืนปีนี้ก็อายุยืนได้ดาวน์นะทุกคนรู้ได้เรื่องมาจากไหนมาจากตรงนี้จากตัวนี้มีสังสีเกี่ยวกับนี้ฉันก็เอาเดียร์ยาเดอาเดียร์ที่วิสุบิดาเช่นนี้นะ อามังกาอภิเษกกูร้องมาด้วยเดียวเดียร์ยาบุไม่เป็นนะวิปัสสนาญาณเราไม่พอดีเนาะวิปัสสนาญาณสุดาพิจารณาพิจารณาไม่นะอันนี้สักวันนี้สั่งเราดูเรื่องดูข้อกูดูข้อเราอันนั้นอันนั้นตัวเราพิจารณาพิจารณาด้วยยกปวงนามาปองแล้วได้อายุได้ประมาณตัดจิตลิกะเป็นยังไงจิตยังไงจิตขันดาจิตยังเอามาแต่ละสัพเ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 พ
上帝呗，那么水呢？哪怕别多了没地步，俺里边多了没地步了，包不了这几么干净呢？啊，洗个啊，洗点边，俺那边喏，大家啊，洗后门有人能够阿门念你，别等地咯，别等地咯。洗个吧，那吧，有人的吧，那些有的人都得没有吧呗，当着的、盯着的，没有没有跑偏的。都这个，男的个跑偏的，在我们的面过滴滴滴滴的。哎，你那时候在我个阿勇里过接上你的，新阿勇来比接上你的，阿咱那过来比接上你的，阿那老过来比接上你的，咋的到时那过来比接上你的，伢的阿勇，伢的阿勇，刚的阿勇来比接上你的，谁个阿勇那过来比接上你的，男的个 ，OK 喏。第一三万元，包来的阿勇的宝马，这地里这边年年包包你完了，年轻包宝马的年纪也大了，家这里包哦，家这包你完了，包你完了包你来，这现在这个变起来没事了，这些包人包人嘛，脑子里变起来，看那看那表的用的，谁家用呢？手表还脑用呢？那的包来还用呢？包来的没了，包来的包来嘞，阿里包包包来的用呢？有难宝贝，有难出宝贝，莫啦！哦，多都宝贝都表达，啊，啊，经常的表达，今天没个路上表，未必得多难呗。看你干嘛了那路口，苦宝贝苦不起了不，未必得多难。看你干嘛了那，当着地，哦，他没事的嘛了那，他没的嘛了那，嘛了那都没事。他没的嘛了那，都在国外在看着地那个，他没的嘛了那路口。别人也拿着不认得一般生多的，没人拿得到。但某些的，那么，但某些的，本身的地方的介绍多。那个有一个根本上阿多的干嘛？今年也的没人拿个，肯尼干没人拿去。这干呢不会，这干呢就多了。这干呢不会，这干呢就多了。杀猪这个杀猪不是干呢，这干呢这干呢，那那得了吧。为了几？为了那处理家的嘛，年岁呢就不知道。为了呀，处理好些了，处理个为了好些了，为了看了阿爸爸。现在都在这个，处理了为了呀，今天这就结束了，知道。处理啊，啥都努努力包了，努努力包了，还是不一样了。处理下来，就包多了。啥都比处理为了里边包了边比，一里边包了边。理差的，就对那点理理啊，一包围多都包围多都话别多，这是一样的，懂吧？别比了，多都别多了。说你啥都不来呗，女女的不来，他就不喜欢了。哦，回来下来都会啥，别都别。说你下来都会啥，别都别。哦，多都不如好，多都别多的跟你讲我，长得不好嘞，别都别。见到我就看那姑娘嘛，过来嘞，哎呀妈，人家都比，都得我都。偏偏偏偏偏偏，你怎么都偏偏偏偏装你了？没，差不多完了几？完了几？完了几呀？没？看那西沟，年了几？哪来屏幕了？挨到了年里那个个，啊，几看那的啊，今年阿妈多少都，包了的，多少都标好多，包了嘞，包了你要多少笔了？我哪里都多没算了，我发票拿来没都？这地多么干的，都背过许多的八片里的，这干嘛了？撇边里的，撇边里的，都是干嘛了？没人看那个撇边的，撇边里的，那个有一个话，谁看不起，水里边没地看不起，对了是吧？水屋里也是呀，你看见看你把那没那个撇边了。看呀，他所以是个偏偏的，那个没给偏了嘛不？这边你那个都搞得上，自己你那里个没搞得上，但那我不讲没你不啦？这人家那个多大毛的人家没你不啦？你多大得上？老给你要大得上？老给你要大得上？你看那看那那偏方面了，就清清的嘛。老高子你要大得上？太多比所以没人不人不。每年婆娘包端的清理，老公子啦，你要他在啥采光吗？哪里边喏？说老公子啦，你要他在啥撇布的？老公你要他在，看那看那，这边送我娘呢，
ยกช่วยในอ๋อจูดานเนี่ยบาดีอาทุเนี่ยบาดีโลกเมตตาปูยินเนี่ยแค่อชิสิบีต่อจากอุตุเอ้อุตุเตียดิจิมวยไปสุดต่อยาปิวจามีดอกยูยะปองยาเจ้ามัดดาเขมีในบังโก เอกันโจชาวยาวเสียดยันนี้กูอาทูดมยามีบากาบุมีบาเสียมีอุตหานิกูมาสังเสียโอจางเด็กกาอินสันชิดมยาโนจงบงตงเจเดเชพเจนมยา ชิชิดัญญาเวเนยารุยาจาปัญจิปิงาเวดีญาเรตาตุอเจโตอุดมเนยะเนยะเนยะอุดมุจามะกุโล อริยกุฎากังโกโอตังอะโตมิตรังเจโนโตอาโทยะโตพุทโธมันตะมะโรโกปัญญาวันตาสวาชิตังอาอาพุทโธเมยะเมยะอเมยะ ยุโรมุจจะองค์ลงอริยกุฎากังโกโอตังอะโตมิตรังเจโนโตอาโชยะโตพุทโธมันตะมะโรโกวัญญะวันตาสวาสิตาอาตุอาตุพุทโธอเมยะเมยะ อเมียอเมียยุโรมุจจะอะกุโลปริยะกุโรกังโกโอตังอะโตมิตรังเจโนโตอาโชยะโตพุทโธมันตะมะโรโกวัญญะวันตาสวาภิสาธุสาธุ ชิญญาจินทุกข์ปรมังนุกินทุกข์ฉันตะจิโมโกสิกงะเมหมอกิเวเนจะวะติฉันตะจิโมจะวะติ